Hello，大家好，阿拉万明个啦啦，小米呀个你就做来一把嘿，小米呀个就做来准备的那个，啥的啊？我好无言。宵夜路口嘞，伢来咋咋么了？伢来咋把来走啊？还是顾着老这阿叔的呢你？卤菜包嘞喏，底下那个鸭蛋嘞拿他，比如哎看他没，不了表没，别不了表没。ပြုတ်ခါသလိုမျိုးအရသာကြီးထည့်ပြီးပြုတ်ခါသလိုမျိုးနည်းနည်းဆက်တယ်ခုနကမှအလုပ်တစ်ခုပြီးသွားတာဒီကဘက်ကအချိန်ကတော့ည12နာရီဖြစ်နေည12နာရီဖြစ်နေရတဲ့ကြောင့်မလို့ဆိုတော့ရှောင်းရည်စားတယ်လို့ပြောအဲ့လောက်အချစ်ရှောင်းရည်ဆိုတော့တစ်ဖက်ကဇလန်းကျင်နဲ့တစ်ဖက်ကစားမယ်ပေါ့လေအဓိကအိတ်လို့မရသေးဘူးဘာလို့အိတ်လို့မရသေးဘူးလဲဆိုတော့အဲ့ဒါတောင်းလို့ဆွဲတာမြန်မာကလေးတွေကိုရုပ်ရှင်မြန်မာကားပြမလို့တောင်းလို့ဆွဲနေမှာမပြီးသေးဘူးအဲ့တော့အိမ်လို့မရသေးဘူးမပြီးတော့ကိုလည်းပဲရုပ်ရှင်ကြည့်မှုစားရင်းနဲ့တင်လိုက်တာပေါ့လေအရှိဘာကားကြည့်မှလဲဆိုတော့ဖူလျိုနီယန်ဆိုတဲ့ကားအဲ့ကားရန်ကောင်းနေရောဖူလျိုနီယန်ညအပိုင်း28လောက်ရှိကြည့်နေ28ရောက်ပြီအပိုင်း30အထိထွက်ပြီဟိုတလောကကြည့်တော့ဆိုစားကြည့်ကားဆိုတော့အလေအလေလောက်ပေါ့အလေနောက်တော့ဆို special ငိုရတာဟောစပယ်ရှယ်ငိုရတာအခုတော့တိတ်မငိုရတော့နေနေတော့အကျဘယ်လိုမျိုးလဲဆိုတော့လေဘယ်လိုမျိုးကောင်မင်းသမီးက重生လို့ပြောလိုက်လို့ရှိရင်生ကမွေးဖွားတယ်မလား重ကကျတော့နောက်တစ်ဖန်တစ်လဲထပ်ခါဖြစ်တယ်လို့ပြောတာ重生လို့ပြောလိုက်တော့သူကပြန်မွေးဖွားလားတေးကနေပြန်ရှင်လားပေါ့လေနော်တေးကနေပြန်ရှင်လို့လည်းပြောလို့မရအောင်အချိန်နဲ့နောက်ပြန်ရောက်သွားတာကွာသူ10နှစ်ကြာပြီးတေးပြီးသွားပြီအဲ့ဒါကိုသူနောက်ပြန်လာတဲ့အချိန်မှာဒီအရင်ချိန်ပြန်ရောက်သွားလို့လိုမျိုးအဲ့လိုမျိုးကမြဲမြဲပြန်ပြီးလက်စားချီတာပေါ့လေကြည့်လို့ကောင်းတယ်ရှေးအောင်ကန်နေတွေကဒါပေမဲ့ loss suggest လုပ်တယ်နော် HSK5 set လောက်ရောက်တော့မှကြည့်အဲ့ဒါမှနားလေရပုံများပြီးတော့အသုံးဝင်ပါတယ်မဟုတ်ရင်ချက်ကုန်တာပဲဖတ်တင်တယ်ဆိုတော့ဇလန်းကြည့်တဲ့အခါမှာ loss ဒီဟာလေးကိုအများအားဖြင့်သုံးတယ်အများအဆင်ပြေတယ်ပြန်တန်းမီးရင်လေအဲ့မီးရင်ကလေဒီမီးရင်ကလေလောက်ရှင်ဟွာရရဝဲထားဒီကိုစရောက်တဲ့2018 2018ရောက်တယ်2018 2019ပေါ့2019အစောဆုံးအစောပိုင်းကာလပေါ့လေအဲ့တည်းကဝဲထားခုဆိုရင်3နှစ်ကျော်လေးနှစ်နေပါရှိသုံးလို့ကောင်းတယ်ရောဖုန်းတင်တဲ့အခါမှာလည်းအဆင်ပြေတယ်ဒီလိုမျိုးလေးဆိုတော့ရဖာကကျင်းတယ်တဖာကစားမယ်စားရဒီကမင်းသားလေရုပ်ကဆိုးဆိုးကြီးတိလားအယံမင်းသားကိုပြောတာအယံမင်းသားရုပ်ကဆိုးဆိုးကြီးဒါပေမဲ့သူလည်းမသိဟိုမေ့လိဆွဲဆောင်မှုရှိလောက်ရှင်းထင်တာတော့ပေါ့လေနော်သူတေးရုပ်ဆောင်အယံကောင်းတယ်အဲမင်းသားနာမည်သူလည်းမသိပါမင်းသားနာမည်မှတ်မှတ်နိုင်တော့မသိဘူး先吃土豆，阿鲁萨呀，阿鲁萨嘛。土豆哦，腌鱼来表哎，老师哦，土豆来等我呀。对了，微辣，剩的那边太鲁亚，中辣，剩的那边太鲁亚，特辣，是不是剩鲁亚？我是微辣的噻，没啥难。很纯的，我、哦。热狗，好的，好的，我来了没？卤菜了不是？鸭蛋都没有吧？
就算你干家的，这是对吧嘛？现在谁记得表演？但是没在的，没过面为啥呀？还带刺，还带那个的是不是？还带那个来就行完了，行你个嘛，死露出来了，你们这枪兵这面也露出来了，是不是？还带刺，要是眼个毛软，眼你们骚，眼你也翘嘴，那我们看呐，那眼你谁家骚，再给。没那么样，谁把人也当着嘛？没那么样，没那哪不要，那不来的，很帅啊、哦！他说啥啥的走路行？没男人啥的了。那没人来玩了，哪里？俺留个表不还说买的？那个表没？这表一毛，妈妈的，俺啥来的？臭的，啥都搞的，反正那个舍得过，舍得家的马路又不在那盖的。你话你表达不要，我来表达没？哦，第一月送油茶路啊，没有，都也难啊嘞，什么阿路难路，哇，经济难路，面难路没需要，啊难地段没需要呗，那没有，我来表达没？你路菜难啊，地段偏，路菜难啊，白下白山里的爱难没，都读呗。你妈咋没做行？说他来一个三亚台北，咱没路线嘞，走长的路只能选走长的呗。他们老师来年啥呀？不讲那流程，俺也不咋变。压根赔一杯。
ဒီလိုလေအဲ့ဟာဆိုင်နေမှာလူဆိုင်တဲ့နေမှာအဲ့ဘဲမြစ်တို့ဘဲတဲ့တို့ရောင်းလို့ရှိရသူရမင်းသားရုပ်ကဆိုရဒါမဲ့ပဲသူ့ဖန်ကူတော့ကောင်းတယ်လို့ပြောလို့ရသူ့ဖန်ဆောင်မိုက်ဒီကအစာရေးပြမလားအစာပေါ့မလားยาชินั่นแล้วอเต้นั่นแล้วဒီလောက်ကန်တော်တယ်မမျိုးဆောက်ရအဲ့ဒီအများကြီးမစားနိုင်ဘူးခင်ဗျားမစားနိုင်ဘူးအဲ့ဒီဆောက်ရအဆက်ပါတယ်ဆက်တယ်ဆက်တော့ကြပါဘူးလေညအိတ်နေတယ်ဘိုက်ထနာလို့ရှိရင်အိနာထဲမှာမိုးလင်းသွားမှာဆိုတော့တော်ပြီဆောက်ဖို့ရှင်ဆိုတော့နားရခါကြော်လို့ရှင်ထပ်ပြီးတော့ဗီဒီယိုရိုက်ပြပေးထားမှာเนาะဆိုတော့今天就到这了再见